โอเคဒီကတော့ကွန်ပျူတာတွေကနေပရိုဂရမ်တွေ run တော့ကို CND တွေကနေပရိုဂရမ်တွေ run တော့ကျွန်တော်စမ်းကြည့်အောင်เนาะအဲ့တော့ကျွန်တော်ဒီမှာအဲ CD ဆိုပြီးတော့ root ရဲ့ကိုကျွန်တော်သွားလိုက်မယ်เนาะအဲ့ဒါ C ရဲ့ကိုသွားမယ်အဲ DIR select W နဲ့ကြည့်လိုက်မယ်ဒီထဲမှာဘာတွေရှိမလဲပေါ့เนาะဒါကျွန်တော် partition define နဲ့ရ define နဲ့ဆိုတော့ C ပေါ့เนาะအဲ့တော့ကျွန်တော်ဘယ်ကိုသွားခြင်းတုံးဆိုတော့ window ဟာကိုသွားခြင်းတယ်ဒီမှာ windows တဲ့ကိုသွားခြင်းတယ်ပေါ့เนาะအာ windows တဲ့သွားခြင်းတယ်ဆိုတော့အော် CD Windows ရဲ့ folder လေးကဒီမှာဟုတ်ရောဒီမှာအဲ့ဒါအဲ့စကလုံးလေးရိုက်ထည့်ပါတော့เนาะ LWIN DWS window အဲ့ window တွေရောက်လာ DIR select W edit ကိုသွားလိုက်အဲ့တော့ folder လေးရလာဟုတ်ကဲ့เนาะအဲ့ဒီမှာကျွန်တော်ဘယ်ကိုသွားနေလဲဆို System 32လေးကိုသွားနေတယ်ကြာ System 32ဆိုဒီမှာ folder လေးကဒီမှာအဲ့ဒါလေးတွေကိုချိန်မယ်ဆိုတော့ CD System 32ဟုတ်ကဲ့เนาะ DIR select W finally list i send 32 on file ဝင်အများကြီးပဲ okay ဒီထဲမှာကျွန်တော်ဘာကို run ကျင်တုံးဆိုတော့ mmc ဆိုတာကို run ကျင်တယ် mmc ကိုရိုက်ထည့်လာ enter ခေါက်လာဟောလာစင်ဒီပါ console root ဆိုပြီးတော့ဒီမှာ head about microsoft management console ပေါ့เนาะ microsoft management console mmc run သွားပြီ okay เนาะဒီထဲမှာဒီလိုမျိုးတစ်ခါလေး run ဖို့အတွက်ကိုကကိုယ့်ရဲ့ဒီ computer မှာဒီလား system 32 အောက်ကကောင်းနေရ run မယ်ဆိုရင်administration administrator right ရှိဖို့လိုပါတယ် admin right ရှိဖို့လိုပါတယ်ပေါ့เนาะကိုယ်ကကျွန်တော်ဒီကွန်ပျူတာမှာဆိုရင်ဒီ login ရ administration လို့ဝင်ထားတာဖြစ်တဲ့အတွက်ဒီလိုမျိုးဟို registry တို့ဘာတွေတို့အကုန်လုံးလွှမ်းလို့ရတာဥပမာဒီမှာ sensor data တွေမှာဆို registry လည်းရှိတယ် registry ဆိုရင် regedit အဲဒါလည်းဒီမှာ registry editor တွေမှာ run တယ် okay เนาะအဲဒါနော် system 32တွေကဓာတ်တွေကိုဒီမှာအလွယ်တကူဒီကနေတန်းပြီးတော့ run လို့ရတယ်သူရဲ့စလုံးပေါင်းတွေကိုတော့မှန်အောင်တော့ရိုက်ပြီးပေါ့เนาะMicrosoft Management Console ဆို MNC Registry Editor ဆိုရင် IEG EDIT ပေါ့နော်အဲ့လိုတော့မှတ်မယ်ဆိုရင်ဒီထဲကနေလဲကျွန်တော်တို့က command prompt ကနေလဲ program တွေကို run လုပ်ရတယ်โอเคเนาะ